ျွန်တော်လေ့လာတယ်သူ့ရဲ့ပြောပုံစုပုံတွေသူ့ရဲ့စီစဉ်တင်ဆက်ပုံတွေကျွန်တော်တော်တော်များလေ့လာထားတယ်ဒါပေမဲ့ခုနကကျွန်တော်ပြောခဲ့သလိုပဲ USA နဲ့ကျွန်တော်တို့ကတော့နည်းနည်းလေးကွာခြားတယ်ဆိုတော့ကျွန်တော်တို့လည်းအနည်းဆုံးပြတဲ့ Thailand က Max Singer ကိုကြည့်တယ်ကျွန်တော်အခုရိုက်ကူးမဲ့ Max Singer ကလည်း Thailand နဲ့နည်းနည်းအလိုပုံစံမျိုးပေါ့ဖြစ်တဲ့အခါကျတော့ကျွန်တော်တို့တော်တော်လေးနီးစပ်တယ်ဆိုတော့သူတို့တွေဘယ်လိုလုပ်တယ်သူတို့ရဲ့အားသားချက်တွေကိုကျွန်တော်တို့ယူတယ်ကျွန်တော်ကလည်းကျွန်တော်ရဲ့ကိုယ်ပိုင်နဲ့ကျွန်တော်တို့မြန်မာပြည်သက်တွေကိုကျွန်တော်ဘယ်လိုလုပ်ရင်ပြည်သက်တွေသဘောကျမလဲကျွန်တော်ဘယ်လိုပြောရင်သဘောကျမလဲကျွန်တော်တို့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေပေါ်တော့ပြည်သက်တွေဘယ်လိုသဘောကျတဲ့အခြေအနေတွေကိုကျွန်တော်လေ့လာထားပါတယ်ဟုတ်တတိယစာတော့စဉ်းစားပြီးတော့ကြိုးစားထားပါတယ်ဟော host အနေနဲ့လို့ပြောရင်တော့ဟုတ်တယ်ကျွန်တော်အရင်တော့ကတော့ဘယ်လိုခေါ်မလဲတချင်းဆိုပြိုင်ပွဲတို့ MRTV တချင်းဆိုပြိုင်ပွဲတို့ပေါ့လုံငယ်တော့ဆယ်နှစ်ဆယ်ငါးနှစ်လောက်ကတော့အဲ့တော့ presenter သဘောမျိုးလားအဲ့လိုမျိုးလေးကျွန်တော်လုပ်ခဲ့ဘူးတဲ့ပွဲနှစ်ပွဲသုံးပွဲပေါ့ကိုမိုးစော့ကိုတို့ driver မိုးစော့ကိုတို့ရိုက်တဲ့ပွဲတွေမှာဒါပေမဲ့ host လို့နာမည်သုံးပြီးတော့လုပ်တာတော့တပမာဆုံးချိန်ဖြစ်ပါတယ်အများကြီးရှိတယ်ညီမလေးအဓိကအပြင်တော့ကျွန်တော်ဟိုလူအရင်ဆုံးမြင်ရမှာပေါ့နော်လူအမြင်တဲ့အခါမှာအဝိစားအရေးကြီးတယ်ကျွန်တော်ကအမှန်တိုင်းပြောရင်ကျွန်တော် host ကျွန်တော်ကိုပြောထားတာတစ်နှစ်လောက်ရှိပြီတစ်နှစ်လောက်ရှိပြီကျွန်တော်တော့မေ့ပါတခုတချို့အချိန်တွေကျွန်တော်အဲ့ဒီအချိန်တွေကကျွန်တော်စူးစောင်းခဲ့တာပါကျွန်တော်ဒီပွဲတကယ်လို့ကျွန်တော်ကိုတေချာပေါက်ငားခဲ့ရင်ကျွန်တော်လုံးမယ်ဆိုပြီးတော့ကျွန်တော်ခရီးသွားရင်ကျွန်တော်ချိုးပြီးတော့စီစဉ်ထားပါတယ်အဲအဲ့လိုပဲစကားပြောအဆိုပေါ့နော်အဲ့ဒီဟာတွေကိုတော့ကျွန်တော်ကအမှန်တိုင်းပြောရင်ကျွန်တော်ညီငယ်တွေဖြစ်တဲ့ဒီမြန်မာ idol device မြန်မာတခြားတော့ပေါ့နော်ကျွန်တော်တို့ညီငယ်တွေရဲ့ host တွေကိုကျွန်တော်လေ့လာပါတယ်အထူးပါတယ်သူတို့တွေရဲ့ကောင်းကွက်တွေကျွန်တော်လေ့လာတယ်ကျွန်တော်မှကျွန်တော်ဥမထားပါဆိုစကားပြောမြင်တာတော့ပါဆိုရင်ကျွန်တော်အဲ့ဒါမျိုးတွေကွက်ကူလေးကျင်တာပေါ့ဒါမျိုးလေးတွေတော့ကျွန်တော်စူးစမ်းထားပါတယ်ဗျကျွန်တော်အဆန်ကားတော့လည်းပြောတယ်ကိုပိုင်အေးတယ်ပေါ့နော်အဓိကပြင်တော့ဒီကဒါရိုက်တာပေါ့ယူရီးယားဒါရိုက်တာချမ်းချမ်းကျွန်တော်ပြောကိုပိုင်အေးလာတယ်ဆိုတော့အခုနဲ့အတူခဏနေကြည့်ပါအောင်ပေါ့နေအေးပါတယ်လို့ဒါပဲနေကြည့်ပါဆိုသူကျွန်တော်လည်းနည်းနည်းရင်းနှီးသွားတယ်နောက်တည့်ရက်မှာသူကျွန်တော်ကိုပြန်ထိန်းနေရပါတယ်ဒါကတော့လူတိုင်းပေါ့နော်ကိုလုပ်တဲ့အလုပ်ကိုအော်အမြင်ဆုံးဖြစ်စေချင်ပါတယ်ကျွန်တော်အလုပ်အမှုပညာအလုပ်တွေမလုပ်တာတော်တော်ကြာတဲ့အချိန်မှာဒီလိုမျိုးလုပ်ပြန်လုပ်တဲ့အချိန်မှာလည်းအော်အမြင်ချင်တယ်ပေါ့နော်ကိုမလုပ်နိုင်ဘူးလို့ထင်ရင်လည်းကျွန်တော်အစိုးရကမလုပ်ပါဘူးကျွန်တော်လုပ်နိုင်မယ်ထင်လို့ကျွန်တော်တရားကိုလက်ခံလိုက်တာပေါ့နော်လက်ခံပြီးလိုက်တဲ့အချိန်မှာလည်းငါအောင်မြင်မှဖြစ်မယ်ဆိုရင်စိတ်ရှိပါတယ်အဲ့ဒီအတွက်ကိုတော့ကျွန်တော်ခုနပြောလို့ပေါ့အဆက်အသွယ်ပြင်ဆင်ထားပါတယ်ဗျဟုတ်